best power station 2024 လို့ရိုက်ရှာကြည့်လိုက်ပါ top 10 စီးရင်ထဲမှာ D brand ပါပါ blue hat ကကောင်းတာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ product ဒီအကုန်လုံး solar နဲ့သုံးလို့ရဝတ်တထောင် power station ကနေစပြီးတော့ဒီပေါ်မှာ wireless နဲ့ဖုန်းအသွင်းလို့ရတဲ့ charger လေးပါလာဟောဒီမှာ200နောက်တစ်ခုတွေ့တယ်ဘာလဲဆိုတော့ဒီမှာအချားဖို့အတွက်အပေါက်လေးတစ်ပေါက်ပါအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြမယ်power station အကြောင်းကတော့ blue hat လို့ခေါ်တဲ့ power station ပဲဖြစ်ပါတယ်ဒီ blue hat ကကျွန်တော် google မှာလည်းရှာကြည့်ပြီးသွားပြီ best power station 2024လို့ရိုက်ရှာကြည့်လိုက်ပါ top 10စီးရင်ထဲမှာ D brand ပါပါအဲ့တော့ D brand တော်တော်လေး build quality ကောင်းတာကိုလည်းတွေ့ရတဲ့အပြင်ကိုအသေးစိတ်လေးတွေကအစသူကတိတိကျကျလှုပ်ထားတာကိုတွေ့ရအခုဒီမှာကျွန်တော်ရှေ့မှာဆိုလို့ရှိရင် power station ကြီးအများကြီးပဲတင်းနေတော်လေး5မျိုးတွေ့ရမယ် power station 5မျိုးကတစ်မျိုးစီpower station ရဲ့ watt တွေမတူဘူး watt hour တွေမတူဘူးအသုံးပြုလို့ရတဲ့ပုံတွေမတူတာဖြစ်တဲ့အတွက်ကျွန်တော်ဒီနေ့မှာရှင်းပြမယ့်အကုန်လုံးစမ်းပြမယ်လို့ကျွန်တော်စဉ်းစားထားတယ်ပြီးတော့ blue hatty က solar ပါရှိတယ် solar က portable solar ပေါ့နော်မှာ portable လုပ်လို့ရတယ်ခောက်ပြီးတော့တည်ဝါလို့ရအလွယ်တကူတည်ဝါလို့ရတယ်ဒီ solar အချက်တွေလည်းကျွန်တော်ဒီမှာရောက်နေကဲအဲ့တော့ power station တွေအကြောင်းစ power station တွေအကြောင်းစမယ်ဆိုလို့ရှင်ပထမဆုံးပြောချင်တဲ့အလုံးကတော့လုံးဝ outdoor use တွေပတ်ပတ်ဆက်ဆက်သုံးလို့ရမယ် IP65 လည်းပါတယ်ဆိုတော့ဒီလုံးပါအခုကျွန်တော်ပထမဆုံးပြောမယ့် power station ကတော့ AC60P လို့ခေါ်တဲ့ waterproof device လည်းဖြစ်ပါတယ်ဆိုတော့ဒီ power station လေးပါဒီ power station မှာထူးခြားချက်လေးရှိတယ်အဲ့ဒါဘာလဲဆိုတော့ဒီအောက်က power station မဟုတ်တော့ဘူးဒါက battery extension ဒါက power station အဲ့တော့ဒီနှစ်ခုကိုဘယ်လိုတွဲတာလဲဆိုတော့သူ့မှာဒီမှာကြိုးလေးပါသူ့ကြိုးကတော်တော် build quality ကောင်းတယ် lock တွေပါပါဒီ power station ရဲ့ဒီဘယ်ဘက်ချမ်းမှာextension အတွက်အပေါက်နှစ်ပေါက်ပါဆိုလိုချင်တာကဒါမျိုး battery နောက်ထပ်တစ်လုံးနဲ့ထပ်တွဲလို့ရတယ်ဘူးကျွန်တော်တစ်ခါတည်းတွဲကြည့်လိုက်အောင်မထူးအဲ့တော့ဒီဘက်ကောဖြုံမယ်သူကတက်လိုက်လဲသူက lock တစ်ခါတည်းဖြတ်သွားတာအောက်က battery မှာလည်းတစ်ခါထပ်ပြီးတွဲမယ်ဒါပဲအဲ့ဒါဆိုလို့ရှင်သူက battery တွဲပြီးသားဖြစ်သွားပြီဆိုတဲ့အချိန်မှာဒီမှာ power လေးဖွင့်မယ်သူ display လေးကတော်တော်လေးကို clear ဖြစ်တယ်သူ LED လေးကเนาะတော်တော်လေး clear ဖြစ်တယ်ဒါပေမဲ့ဒီ power station ကကြတော့ watt က600 watt ဖြစ်ပြီးတော့904 watt ဟောပါဆိုလိုချင်တာက watt 600လောက်အထိကက်စစ်ပစ္စည်းတွေကိုသုံးလို့ရတယ်904 watt ဟောပါတယ်ဆိုတော့ဆိုလိုချင်တာက watt 50မီလုံးဆိုလို့ရှိရင်10နာရီဖွင့်လို့ရအကြမ်းပြင်းပြောပြအဲ့တော့ဒီအောက်က battery အကြောင်းပြောအောင်ဒီအောက်က battery ရဲ့ model ကကြတော့B80P လို့ခေါ်တယ် IP65 လည်းဖြစ်တယ် watt hour ကကြတော့106 watt hour ပါဒီနှစ်ခုပေါင်းလိုက်တယ်ဆိုလို့ရှိရင်တော့ 1.3 kWh လောက်ရပါမယ်ဆိုလိုချင်တာ watt 100ရှိတယ်မီးချောင်းကိုသာသုံးမယ်ဆိုရင်13နာရီလောက်သုံးလို့ရတယ်ဒီဟာကြီးကိုကုန်အောင်သုံးမယ်ဆိုရင်ပေါ့ပြီးလို့ရှိရင်ဒီ power station ကြီးကောင်းတာတစ်ခုကကြတော့ဒီမှာကိုယ့်ရဲ့လုံးဘယ်လောက်သုံးတယ်ဆိုတာကိုဖော်ပြရတယ်ပြီးရင်ဘယ်နှစ်နာရီသုံးလို့ရတယ်ဆိုတာတစ်ခါဖော်ပြအဲ့တော့ကြတော့ဘာမှစိတ်ပူစရာမလိုပြီးရင်ဒီပေါ်မှာ wireless charging လေးပါတယ် okay ဒါကတစ်လုံးနောက်ထပ် power station တစ်လုံးကိုပြောရမယ်ဆိုလို့ရှိရင်ဒါလေးပါအဲတော်တော်ပေါ့ပေါ့ပါရှိတယ်ဒီလုံးကတော့လက်တစ်ဖက်ထဲနဲ့ကောင်းကောင်းနိုင်တယ် power station က watt 300ဖြစ်ပြီးတော့ battery ကကြတော့ 230.4 watt hour ပါတယ်ဒါလေးတွေဆိုလို့ရှိရင်ဒီမှာအပြင်သွားရတဲ့ဖုန်းအားသွင်းတာတော့ laptop အားသွင်းတာစသဖြင့်ဒါတွေတော်တော်များများကျွန်တော်တို့သုံးလို့ရမှာကိုတွေ့ရတယ် blue hat ကကောင်းတာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ product ဒီအကုန်လုံးဒီ watt 300နေစပြီး watt 2000ရောအထိကိုအကုန်လုံးက solar နဲ့သုံးလို့ရအဲ့ဒါလေးတော်တော်မိုက်တယ်ဒီဟာဆိုရင် solar က watt 200အထိအဝင်လက်ခံသူရဲ့ဒီမှာ solar jet တွေဆိုလို့ရှိရင် watt 120ကနေစဆိုတော့မစိုးဘူးဗျာဒီလားအိမ်မှာအကယ်၍အပြင်သွားတယ်ကက်မနေပါသေးသွားတယ်ဆိုရင်ဒါလေးတစ်လုံးယူပါ watt 120လောက် solar jet လေးထည့်ဝါလိုက်တယ်ဆိုလို့ရှိရင်သုံးလို့ရအဲ့တော့ဒီ watt 300 power station မှာဘာတွေပါလဲဆိုတော့ဒီဘက်မှာ2 pin power output ပါတယ်ပြီးရင်သူက DC power AC ဆိုပြီးခလုတ်သုံးခုပါတယ်ပြီးရင်ဒီမှာ type C လည်းပါတယ် type B လည်းပါတယ်အဲ type B တော့မှနှစ်ပေါက်ပါတယ်ဗောနော်ပြီးလို့ရှိရင်ဒီမှာ PV ဝင်ဖို့အတွက် solar jet ဝင်ဖို့အတွက်အပေါက်လေးတစ်ပေါက်ပါတယ်ပြီးရင်ဒါကြတော့ DC output လည်းတစ်ခုပါပြီးတော့ဒီကောင်အားပြန်သွင်းတယ်ဆိုလို့ရှိရင်လည်းဒီမှာ AC နဲ့အားပြန်သွင်းဖို့အတွက်ဒီလိုမျိုးအပေါက်လေးတစ်ပေါက်ပါတော်တော် portable ဖြစ်တယ်ဒါလေးကတော့ mic เนาะဒီလိုလေးတည်သွားလို့ရ AC ပဲအဲပြီးရင်နောက်တစ်ခုကဘာပြောစရာရှိလဲဆိုတော့သူ့ရဲ့ power station အတိုင်းမှာဒီလိုမျိုးဘူးလေးပါဒီဘူးထဲမှာဘာပါလဲဆိုတော့ AC အားသွင်းမှုအတွက် charger ကြိုးပါတယ်ပြီးရင်ကြိုက်တာဒီမှာ solar အတွက်ဘာမှထပ်ဝယ်စရာမလိုဒီမှာဒါ solar အတွက် solar အတွက်ဒီမှာ solar မှာတက်ရမယ့်ခေါင်းပြီးရင်ဒါခုနကကျွန်တော်ပြရတယ်ဒီအရှိကအပေါက်ကောက်ထိုးလိုက်မှာ plan and play ပဲ solar ကိုနေအောင်ကြည်ရတဲ့နေရာဘက်ကိုလှည့်ပြီးထားလိုက်မယ်ပြီးရင်ဒီမှာထိုးရလိုက်လို့ရှိရင်စိတ်ပူစရာမလိုတော့သုံးလို့ရအဲ့ဒီ byte so အခုနောက်ထပ်ပြောပြမယ် blue hat ရဲ့ 1000 watt power station model ကတော့ AC80P လို့ခေါ်တယ် watt hour ကိုပြောမယ်ဆိုရင် 864 watt hour ပါအဲ့တော့ဒီ power station ကိုလည်းတစ်ချက်ကြည့်အောင်ဒီကောင်ဆိုလဲလက်တစ်ဖက်တည်းနဲ့
ရတယ်ပေါ့ခဏရအဲ့လိုပဲပြောအောင်အဲ့တော့ဒီ what 1000 power station ကနေစပြီးတော့ဒီပေါ်မှာ wireless နဲ့ဖုန်းအားသွင်းလို့ရတဲ့ charger လေးပါလာနော်အဲ့တခုသူကထူးခြားသွားတယ်ဟို300မှာတော့မပါဘူး1000မှာဆိုစပါတယ်အဲ့တော့ what 1000 power station ဖြစ်တယ်ဆိုလိုချင်တာက what 1000အထိ product တွေသုံးလို့ရစိတ်ချလက်ချသုံးလို့ရတယ်ဒါပေမဲ့ဝါဟာဝါကြတော့800ကျော်ပဲပါ864ပဲပါအဲ့တော့ကျွန်တော်အကြမ်းမြင်တွက်ပြရမယ်ဆိုရင် what 100မီလုံးကိုသုံးမယ်ဆိုလို့ရှိရင် 7 နာရီကျော်ကျော်လေးသုံးလို့ရအကျမ်းမြေဒီလိုသတ်မှတ်လို့ရတယ်။ Blue Yeti ကသူ့ရဲ့ design တွေကိုလုံးဝမချိန်တာဘူး။ဝက်300မှာတော့ဒီ design ပဲ။ဝက်1000မှာလည်းဒီ design ပဲ။ပိုပါလာတာဆိုလို့ဒီအပေါ်က wireless charger လေးပဲပါလာတယ်။ဒီလက်ကင်ကအစအတူတူပဲ။အဲဒီတော့ဒီမှာလည်းခုနကပြောသလိုပဲဒီမှာ AC ထုံးမဲ့အပေါက်ကတစ်ပေါက်ကနေနှစ်ပေါက်ပါသွားပြီ။ပြီးလို့ရှိရင်အလဲမှာ power button ပါတယ်။ပြီးရင် AC, DC, USB နှစ်ပေါက်ပါသွားတယ်။ USB Type C ကနှစ်ပေါက်ပါသွားတယ်။ Type B ကနှစ်ပေါက်ပါသွားတယ်။နည်းနည်းပို့ပြီးသုံးလို့ရသွားတာပေါ့နော်။ပြီးရင်ဒီမှာလည်းအဲ့တိုင်းပဲ solar အတွက် input ပေါလီတပေါက်ပါတယ်ဒါကြတော့ဝက်900အထိအဝင်လက်ခံသွားပြီဆိုလာဆိုလာဝက်900အထိအဝင်လက်ခံသွားပြီးတော့ DC output ကလည်းဒီမှာ10 ampere 12 volt 10 ampere အထိရတော်တော်လေးမစိုးဘူးပြီးရင်ဒီဘက်မှာဆိုလို့ရှိရင်အားသွင်းနဲ့ AC အားသွင်းမှုပေါလီတပေါက်ပါဟောဒီမှာထူးရနောက်တစ်ခုတွေ့တယ်ဘာလဲဆိုတော့ဒီမှာအချားမှုအတွက်အပေါလီတပေါက်ပါနော်အကယ်၍သာအက်တီဗာတွေချထားရဆိုရင်ကျိုးသွဲပြီးတော့ဒီမှာထည့်လိုက်လို့ရတခါတဲ့အသင်း system မှာသုံးလို့ရပါဝါစီရှင်ထဲမှာတော့ကျွန်တော်လောလောဆယ်တော့ဒါပထမဆုံးတွေ့ဘူးတာပဲဗောနော်တခြား brand တွေတော့ကျွန်တော်မသိဘူးအဲ့တော့သူ့ရဲ့ဘူးထဲမှာလဲခုနကလိုပဲ AC charger ရဲ့ solar အတွက်ဝင်မဲ့ကျိုးရတခါတည်းပါပြီးသားဒီဘူးလေးထဲမှာဖွင့်မပြတော့ Blue Yeti ရဲ့နောက်ထပ် power station တစ်လုံးကတော့ AC 180p လို့ခေါ်တဲ့1800 watt power station ပဲဖြစ်ပါတယ်ဒီတစ်ခုပါနည်းနည်းလေး design ကိတ်သွားပြီနောက်ကနေပြီးလက်တစ်ဖက်ထဲနဲ့မားရမယ်ဆိုတဲ့အနေအထားမဟုတ်ပဲလက်နှစ်ဖက်ထဲမှာမားလို့ရမယ်အနေအထားဖြစ်သွားပါပြီတော်တော်ကိတ်ပါတယ်လေးတယ်ပေါ့နော်ဆိုတော့ဒါလေးအရင်ကြည့်သူရဲ့ဝါဟာဝါကိုကြည့်မယ်ဆိုလို့ရှိရင် 1440 ဝါဟာဝါပါရလို့ရေးတာဆိုတော့ဒီကောင်လောက်ဆိုလို့ရှိရင်တော်တော်များများသုံးလို့ရတယ်ဝက်ကလည်း1800ဖြစ်တာဖြစ်တဲ့အတွက် aircon တွေပါသုံးလို့ရတယ်ဒီတလုံးကိုကျွန်တော် aircon ဆန်းသုံးဖို့စဉ်းစားထားတယ်ကျွန်တော်ဒီမှာကျိုးတွေပါလည်းအစင်းစင်းလုပ်ထားတယ်ပေါ့နော်အဲ့တော့ဒီသူရဲ့လက်ကင်ဒီဇိုင်းပဲချိန်ွားပြီးတော့ဒီအရှိရရုပ်ပေါ့နော်ဒီအရှိရရုပ်ကတိတ်အများကြီးမချိန်ွားဘူးဒီဘက်မှာ AC အတွက်နှစ်ပေါက်ပါတယ် type C အတွက်နှစ်ပေါက်ပါတယ် type B က3ပေါက်ပါတယ်ပြီးရင် AC DC ဖွင့်ရမယ့်ခလုတ်လေးတွေပါတယ်ပြီးရင်ဒီမှာတော့ထူးထူးခြားခြား solar input ပေါ့နော် DC input ပဲဖြစ်ဖြစ်ပြောပြော solar input ပဲပြောအဲ့ဒါကိုအခုဒီမှာအဝိုင်းလေးဖြစ်သွားပြီခုနကတော့ဒီဘက်မှာကျတော့4000ရှီရှီလေးသွားတယ်ဒီမှာကျတော့အဝိုင်းအပေါက်ဖြစ်သွားပြီပြီးရင်ဒီမှာ12 volt output လေးတစ်ခုပါ DC output ပါတယ်ပြီးရင် AC အတွက်အားသွင်းတဲ့အပေါက်ကလည်းဘယ်ဘက်ချမ်းလေးမှာဒီမှာပါတယ်ပြီးတော့ဒီမှာခုနပြောသလိုပဲအချားဖို့အတွက်လည်းအပေါက်လေးတစ်ခုပါပြီနော်အဲ့တော့သူ့ရဲ့ဒီဘူးထဲမှာတချို့ဟာလေးနည်းနည်းလေးပြောင်းလဲသွားတယ်AC ကျိုးပါတယ်ပြီးရင်ဒီမှာ solar အတွက်ခေါင်းမှာပြောင်းသွားတယ်သိတာเนาะအဲ့တော့မားတွေကမရှိဘူးပေါ့ဗျာသိလားကျွန်တော်ပြောပြမဲ့တဲမှာနောက်ဆုံးတစ်လုံးကတော့ AC 200PL လို့ခေါ်တဲ့ Blue Yeti တွေကလောလောဆယ် size အကြီးဆုံးတစ်လုံးပဲဖြစ်ပါတယ်ဒီလုံးကတော့နည်းနည်း gate နည်းနည်းမို့တော်တော် gate တယ်เนาะလက်တစ်ဖက်ထဲနဲ့မားမယ်ဆိုရင်ဘာဟုပါလိလို့ပါတော့ခေါ်ပြီးမားမှာရမယ်ဘာလီဘာလီဘာလီရာဘာလီအဲ့တော့ဒီ AC 200PL မှာကြတော့သူကဒီဇိုင်းနေနေချိန်သွားပြီအထားသူနေနေပြောင်းသွားပြီဒီမှာ AC output အတွက်အပေါက်ကဒီမှာ4ပေါက်ပါသွားပြီနှစ်ပေါက်တည်းမဟုတ်တော့ဘူးเนาะ AC အပေါက်က4ပေါက်ဖြစ်သွားပြီပြီးရင်ဒီဒီဇိုင်းကိုတော့မချိန်တော့ဘူးဒီမှာ power ရဲ့ DC ရဲ့ AC ရဲ့ဒီဒီဇိုင်းခလုတ်အထားသူတွေမပြောင်းဘူးပြီးရင်ဒီမှာ USB အတွက်နှစ်ပေါက်ပါတယ် type C နှစ်ပေါက်ပါတယ်ဒီကောင်ကျအဖုံးလေးပါသွားเนาะအောက်ရောမှာပို့ပြီးတော့သုံးလို့ကောင်းအောင်လို့စီမံပေးတာပုံပေါ်တယ်ဟိုဟာလေးတွေကတော့အိမ်ထဲမှာသုံးရမယ်ဆိုတဲ့သဘောပေါ့နော်ဒါတွေဆိုအော်တိုတွေပါပဲယူသွားလဲဖုန်တွေပါရင်မဝင်ဘူးရေတွေပါရင်မဝင်ဘူးဆိုတဲ့သဘောကိုတတ်ရအောင်အဲ့တော့ဒီဘက်မှာဆိုလို့ရှိရင် power button အကြီးတစ်ခုပါတယ်ဘာလို့ဆိုဒီကောင်ကျောင်းဝက်နေနေများသွားပြီဝက်ကဘယ်လောက်ဖြစ်သွားမှာလဲဆိုတော့ဝက် 1400 ဖြစ်သွားပြီဝါဝါကိုပြောမယ်ဆိုရင် 1304 ဝါဝါလောက်ပါအဲ့တော့ဒီကောင်ကိုကျွန်တော်တကယ်တမ်းဘာဘာဆန်းပြီလဲဆိုတော့အိမ်က EV ကားတွေကိုကျွန်တော်အားပါသွင်းကြည့်ပြသွားပြီတကယ်တမ်း OK တယ်သူက 2.3 kilowatt ပါတာဖြစ်တဲ့အတွက်ကျွန်တော်တို့ကားတွေမှာ 2 kilowatt အပြန်သွင်းလို့ရဒီကောင်လဲဆိုလို့ရှင် solar နဲ့လည်းသွင်းလို့ရเนาะအဲ့ဒါကြီးပြီးရင်နောက်ထပ်တစ်ပိုင်းအနေနဲ့ကျွန်တော်တည်တံ့ရိုက်ပြအောင်အဲ့တော့ဒီဘက်ချမ်းမှာဆိုလို့ရှင် DC output အပေါက်နှစ်ပေါက်ပါဒီဘက်ချမ်းမှာဆိုလို့ရှင်ဒါက AC input ပါ AC input ကအစဒီမှာအဖုံးလေးနဲ့လာเนาะတော်တော်လေးတသက်ရဲ့ရဲ့ရှိတယ်တကယ်ရှူရှောင်မဟုတ်ရသေးလားဒီ power station တစ်လုံးကိုကင်လိုက်တာနဲ့သိတာသူ့ရဲ့ build quality ကဘာမှပြောစရာအောင်အဲ့ကြောင့်လဲ wall top 10ထဲမှာဒီ brand ပါနောက်ထပ်အပေါက်ကတော့ဒါလေးက PV ပေါ့နော် solar ဝင်ဖို့ဖြစ်တယ်ပြီးရင်ဒီအားကြတော့ तू ကလည်း extension တွဲလို့ရတယ် battery extension တွဲလို့ရတယ်စိတ်ပါလို့ရှင်ပေါ့နော်ပြီးရင်ကျွန်တော်ခုနကပြောတယ် power station မှာအချလို့ရတယ်အပေါက်လေးတစ်ပေါက်ပါတယ်ပြီးရင်ဒီမှာတခု shock ဖြစ်တယ်ဆိုလို့ရှင် reset ချဖို့အတွက်ခလုတ်လေးတစ်ခုပါအဲ့တော့ power station ကဒါအကုန်ပဲအဲ့တော့ဒီ power station နေအကုန်တော့ဘာတွေသုံးလို့ရတယ်ဆိုတာကိုကျွန်တော်
product တစ်ခုချင်းစီကိုတစ်မျိုးစီစမ်းမယ်ဆိုကျွန်တော်စဉ်းစားထားတယ်။နောက်အဲ့တော့ပြီးရင်ဒီမှာ तू ကကြတော့ဘူးနဲ့ပေါ့တို့အိတ်လေးပါတယ်။ तू နဲ့သက်ဆိုင်တဲ့ကျိုးတွေအကုန်လုံးပြည့်ထဲမှာပါ။ဟုတ်လား။အဆုံးပါ။ secret lighter နဲ့အာသွင်းမိုးရောဒီမှာ AC charger ရောပြီးရင် solar နဲ့ပတ်သက်တဲ့ကျိုးတွေရောအကုန်လုံးပြည့်ထဲမှာပါ။ Okay အဲ့တော့ကျွန်တော်ပြင်ဆင်လိုက်မယ်။โอเคအခုဒီမှာလက်ရှိကတော့အားလုံးပြင်ဆင်ပြီးသွားပြီနည်းတာမဟုတ်စုံပလုံစီနေတာကဲအဲ့တော့ကျွန်တော်တစ်ခုချင်းစပြီးတော့စမ်းကြည့်အောင်အဲ့တော့ဒီ 1400 power station ကနေစမယ်ဒီမှာ power button လေးရှိတယ် power button လေးကိုအရင်ဖွင့်ပြီးရင်ဒီအလဲက power button ကိုဖွင့်မယ်ပြီးရင် AC ကိုနှိပ်ရအောင်โอเคအဲ့ဆိုလို့ရှိရင် ready ဖြစ်ပြီ ID တော့ကျွန်တော်ဒီမှာစပြီးတော့ power on မယ်ပြီးတော့1000သုံးမယ်လို့ဒီမှာတော့ပြတာပဲအဲ့တော့ဒီမှာကြည့်အောင်ဘယ်လောက်တက်လဲဟုတ်တယ် 1900 လောက်တက်တယ်ဒီမှာနော်ဒီမှာတော့အဲ့မှာရှင်းနေတာပြီလား1900တက်တယ်ပြီးရင်နောက်ထပ်ဘယ်နှနာရီသုံးလို့ရသည်လဲဆိုတော့ 1.1 ဟာဝါသုံးလို့ရသည်လို့ပြအဲ့တော့တနင်္လာရောသုံးလို့ရအောင်ပဲဒီတိုင်းဆက်သုံးမယ်ဆိုရင်ကျွန်တော်ကဒီထဲမှာရေပြည့်ထည့်တာရေပြည့်ထည့်တာပြီးတော့ဒါတည့်ထားလိုက်တာနော်ခင်းဒီဘက်တော့ဒီထောက်ချက်မပြနိုင်တော့အဲ့တော့ဒီဟာလေးကိုဂျိုင်းထားလိုက်မယ်ပြီးရင်ဒီတလုံးကကြတော့ကျွန်တော် pressure ခန်းထဲကိုယူသွားပြီးတော့ air con ဖွင့်ကြည့်ဒီတလုံးထဲကြတော့နော်ဒါအဲ့တော့ဒါလေးကိုခဏလေးသီးခံ ID တော့အခုဒီ1000 power station ကိုလည်းစမ်းကြည့်ပါအဲ့တော့အလဲ power button လေးဖွင့်မယ်ပြီးရင် AC လေး on မယ် AC on ပြီးရင်ဒီမှာမီလုံးဖွင့်ဒါအနောက်က watt 300မီလုံးကိုကျွန်တော် ready ပြင်ထားတာဖြစ်ပါတယ်40ရာခိုင်နှုန်းထားထားတယ်40ရာခိုင်နှုန်းထားထားတဲ့အချိန်မှာသူက battery SOC ကဒီမှာ59ရာခိုင်နှုန်းရှိတယ်ဘယ်နှနာရီသုံးလို့ရဆိုတော့3နာရီသုံးလို့ရတယ်40ရာခိုင်နှုန်းဖွင့်ထားတာပေါ့နော်အဲ့တော့ဒါလေးလည်းတော်တော်လေးမဆိုး watt က156 watt သုံးထားတယ်လို့ပြတယ်အဲ့တော့နည်းနည်းတယ်လို့စိတ်ကလေးမှထင်တယ်50ရာခိုင်နှုန်းပြောင်းလိုက်50ရာခိုင်နှုန်းဆိုရင်ဘယ်လောက်ပြောင်းသွားလဲဆိုတော့ watt က188 watt ပြောင်းသွားပြီသုံးလို့ရတာ2နာရီခွဲသုံးလို့ရပြီလို့ပြထားတယ်59ရာခိုင်နှုန်းပါနောက်တစ်ခုကတော့ watt 300 power station ပါအဲ့တော့အခုကျွန်တော်က watt 300 power station ကိုကျွန်တော် laptop လေးနဲ့ကျွန်တော်တွဲထားတယ် laptop ကသခြင်းဖွင့်ထားတာအတန်တော့မဖွင့်တော့ဘူးပေါ့နော်အဲ့တော့ laptop ကိုအားသွင်းကြည့်เนาะအဲ့တော့ဒီမှာ laptop ရဲ့ charger ကိုတစ်ခါလေးတိုက်ရိုက်ကျွန်တော်ထိုးထားလို့ရတယ်အဲ့တော့ power button လေးနှိပ်မယ် AC clock ကိုဖွင့် Okay 30စနစ် watt လောက်နဲ့သွင်းနေတယ်ပေါ့နော်အားအများကြီးမလျော့သေးတာလည်းပါမယ်ထင်တယ်အဲ့တော့သူကဘယ်နှနာရီသုံးလို့ရလဲလို့ပြန်9နာရီလောက်သုံးလို့ရတယ်ဒီ power station ရဲ့ SOC က44ရာခိုင်နှုန်းရှိတယ်ဆိုတော့laptop တွေဘာတွေလောက်အားသွင်းမယ်ဆိုရင် AC အားသွင်းလို့ရတယ်เนาะဒါက watt 300 power station အဲ့တော့နောက်ဆုံးအခု Aurora သုံးလို့ရတယ်ဆိုရင် IP65 ရတယ်ဆိုတဲ့ power station တစ်လုံးရှိသေးတယ်ဒီ power station ကိုကြတော့စမ်းရမှာ2မျိုးစမ်းရမှာဖြစ်နေတယ်ဘာလို့လဲဆိုတော့ extension battery ပါရင်ဘယ်လိုဖြစ်မလဲမပါရင်ဘယ်လိုဖြစ်မလဲကျွန်တော်ဒါလေးပါစမ်းကြည့်အဲ့တော့ဒီ power station ကိုဒီခုဒီမှာအနောက်မှာ air cooler ဝက်50ရှိတယ်ဒီ air cooler အဲ့ဒါကျွန်တော်တက်ထားပြီးသားဖြစ်တယ်အဲ့တော့ဒီ battery extension တက်ထားပြီးသားကိုကျွန်တော်ကမဖြုတ်တော့ဘူးပေါ့နော်မဖြုတ်ခဲနဲ့အခု power ရင်ဖွင့်ကြည့်လိုက်တွေ့ဗျာ auto juice မို့လို့လားမသိဘူး cloud တွေကအစတော်တော်လေး mic ပို့ပြီးတော့ပေါ့နော်ဒီမှာ battery SOC က59ရာခိုင်နှုန်းရှိရလို့ပြရတယ်အဲ့တော့အရင်ဖွင့်ကြည့်လိုက်ဒီမှာနော်လေးလာလာမမြင်မှာဆိုလို့စက်ကူလေးတွေလည်းကတ်ထားပြီโอเคအဲ့တော့ဘယ်လောက်သုံးနေလဲဆိုတော့42ဝက်သုံးနေတယ်19.6နာရီသုံးလို့ရသေးရဲ့လို့ဖော်ပြထားတယ်အဲ့ဒီတော့ကျွန်တော်ကဘာကိုထပ်စမ်းနေတာလဲဆိုတော့လောလောဆယ်ပြန်ပိတ်လိုက်မယ် power button AC power ကိုခဏပြန်ပိတ်လိုက်ပိတ်လိုက်ပြီးတော့ဘာလုပ်ချင်တာလဲဆိုတော့ battery extension ကိုကျွန်တော်ဖြုတ်လိုက်ဖြုတ်ပြီးတော့ပြန်ဖွင့်ကြည့်ပြန်ဖွင့်မယ်ပြီးရင် AC ကို on လိုက်မယ်အဲ့မှာနိုင်ရော့သွားသေးကြပေါ့ဟုတ်တယ်ဒီမှာသေးကြပေါ့ရော့သွားတယ်เนาะ 6.1 hour လို့ပြထားတယ်ဆိုလိုချင်တာ6နာရီစုံစုံလေးကျွန်တော်သုံးလို့ရတယ် watt ကလည်းတူတူပဲ42 watt ပဲเนาะအဲ့တော့ဒီ battery extension ကတကယ်အလုပ်လုပ်တယ်လို့ပြောလို့ရတယ်ခုနကဆိုလို့ရှိရင်18နာရီလောက်သုံးလို့ရတယ်အခုဆိုရင်မှ6နာရီလောက်ပဲသုံးလို့ရတယ်အဲ့ဒီလည်းမိုက်ကဲအခုကျွန်တော်တို့အားလုံးပစ္စည်းတွေအကုန်လုံးစမ်းပြီးတဲ့အချိန်မှာ10မိနစ်15မိနစ်လောက်ဖြစ်သွားပြီအဲ့ဒီအချိန်မှာဥမာရေနွေးရလဲစုနေပြီအဲ့တော့ကြည့်အောင်ဒီနွေးစုတဲ့အချိန်မှာ तू อ่ะဗျာဒီ hot plate တွေဘာတွေရဲ့သဘောတရားကြတော့ तू อ่ะ तू လိုချင်တဲ့သတ်မှတ်တဲ့ temperature တစ်ခုကိုရောက်သွားပြီဆိုမီးအသုံးပြုမှုကကျွန်တော်တို့ရှော့လိုက်ဘာမှသိတာဝါလဲဆိုတော့အခုဒီချိန်ဆိုရင်ဒီမှာ watt က1200ပဲသုံးတော့တယ် watt 1200ပဲသုံးတော့တယ်ဆိုတော့သုံးလို့ရတဲ့နာရီကပိုတက်သွား 2.2 power ဖြစ်သွားအဲ့တော့ဆိုလိုချင်တာကအဲ့ဒါလေးတွေကဒီ power station တွေမှာအားသာတဲ့အချက်လို့ပြောလို့ရတယ်ကိုယ်သုံးတဲ့ watt ကို current အနေနဲ့သိရတယ်ချက်ချင်းသိရတယ်ဟုတ်ဝတ်1000 300လားဝတ်300 300လားဝတ်50 300လားဒါကို
တောက်လျှောက်သိရတာဖြစ်တယ်တော့ဘယ်နှစ်နာရီသုံးလို့ရသေးလဲဆိုတော့ကျွန်တော်လိုမျိုးစိတ်တွက်တွေပါလိုက်တွက်စရာမလိုအဲဒါဆိုဝက်တရာတို့နဲ့ရာတို့ဘယ်နှစ်နာရီသုံးလို့ရသေးလို့တွက်စရာမလိုဘူးဒီ power station ရဲ့ display မှာရင်တစ်ခါတည်းကြည့်လိုက်လို့ရလူကြီးတွေအတွက်ဘာတွေအတွက်ဆိုလဲတော်တော်လေးသင့်တော်တယ်အဲနောက်ပြီးတော့ဒါမျိုးတွေပြလိုက်ပြီးတော့မတွက်ချင်ဘူးခေါင်းစားတယ်ဆိုတဲ့လူတွေအတွက်လည်းတော်တော်လေးအဆင်ပြေတယ်အခုဒီမှာရှင်လို့ရဆုနေဆိုတော့ကြတော့ကျွန်တော်ကဒီ power station ကျွန်တော်တို့ပိတ်ထားခဲ့မယ်ဆိုရင်ပိတ်ထားခဲ့လိုက်လို့ရပြီကျွန်တော်ပိတ်လိုက်ပါမယ်ပေးလိုက်ပြီးတော့ဘာလုပ်ရင်ကောင်းမလဲဆိုတော့အခုဒီမှာ12နာရီ16ရှိပါပြီ12နာရီ16မှာကျွန်တော်ဒီဘက်ကမီးလုံးတွေပန်ကာတွေ laptop တွေဒါတွေအကုန်လုံးဒီတိုင်းထားခဲ့လိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီ power station နဲ့ air con သွားဆန်း Okay အခုတော့ production ခန်းထဲကိုရောက်လာပြီ production ခန်းထဲက inverter တိုက် air con ဖြစ်လို့ဒီကောင်ထဲဆိုပို့ပြီးအဆင်ပြေရေပေါ့နော်အပြင်မှာ air con ကကျွန်တော် nine inverter တိုက် air con ဖြစ်နေတယ်ဆိုတော့ကြတော့လုံးဆွဲတာချင်းအမတူဘူးအဲ့တော့ဒီ air con ဆိုရင်ပို့ပြီးအဆင်ပြေရေဒီကောင်က1800ဖြစ်တယ်ကြည့်အခုကျွန်တော်ဒီမှာဒါအဲကွန်းကိုသွားတဲ့ပါဝါဂျိုးဖြစ်တယ်။ဥပမာလည်းကျွန်တော်ကယူနစ်မီတာလေးလည်းတတ်ထားသေးတယ်။เนาะအဲ့တော့ဒီမှာ save guide ရေဒီမှာဂျိုး direct join လာတာเนาะအဲ့တော့စမ်းကြည့်အောင်အဲ့တော့ပါဝါဘတန်လေးဖွင့်လိုက်မယ်။ဟုတ်ပြီဒီအထိကတော့ဘာလုံးမလုံးအောင်မှာမဟုတ်ဘူး။အဲ့တော့ဒီမှာ AC ဆိုတဲ့ခလုတ်လေးကိုကျွန်တော်နှိပ်လိုက်။ save guide က delay ရှိတယ်။ delay ပြီးွားတော့မှအခုဥပမာ stand by ဖြစ်ပြီစပြီတော့။ Okay အဲ့တော့ကျွန်တော်အဲကွန်းဖွင့်ကြည့်temperature ကိုကျွန်တော်22လောက်ထားကြည့်လိုက်အဲ့တော့ကြည့်အောင်ဒီမှာဝက်ကတဖြည်းဖြည်းတက်လာပြီဒီမှာဝက်350 60 80 400 30 50 60 80 90 500သူက inverter တိုက် air con ကအဲ့အားလေးတော့တာတယ် inverter တိုက် air con ဖြစ်တာဖြစ်တဲ့လုတ်ကိုစောင့်မစွဲဘူးဖြည်းဖြည်းချင်းပဲတက်သွားတာဥပဒေဒီမှာဝက်500ဝက်500သုံးနေတယ်ဒီ air con ကတကောင် air con ပဲဒါเนาะဘယ်နှစ်နာရီသုံးလို့ရသေးလဲဆိုတော့ SOC 69ရာခိုင်နှုန်းမှာ 2.5 power သုံးလို့ရတယ်။နှစ်နာရီခွဲသုံးလို့ရသေးတယ်။ဟောတော်တော်မဆိုးဘူးပဲ။အဲ့တော့ဗျာအိမ်မှာအရေးပေါ့ဗျာဒီ power station 1800 power station တစ်လုံးလောက်ရှိရဆိုရင် air con မှာဖွင့်လို့ရတယ်။ inverter တိုက် air con ဖြစ်ဖို့တော့လိုတယ်။ကျွန်တော်အပြင်က9 inverter တိုက် air con နဲ့လည်းကျွန်တော်စမ်းကြည့်ပြပြီ။အလုံးမလုံးဘူး။လုံးမလုံးဘူးဆိုတာဟိုကဝက်အရန်စောင့်ဆွဲလိုက်တဲ့အချိန်မှာ तू 1800ကျော်သွားတာဖြစ်တဲ့အတွက် तू AC ကတခါလေးဖြတ်ချလိုက်ထချလာရတာဖြစ်တဲ့အတွက်အလုံးမလုံးပါဘူးအခုဒီမှာသေးကြတယ် inverter တိုက် air con ဖြစ်တာဖြစ်တဲ့အတွက်အခန်းပူနေတော့ဝက်ဒီမှာ900လေးပါဖြစ်သွားပြီဝက်940လို့ပါဖြစ်သွားပြီဒီမှာခုနကတော့ဒါတစ်ခါဆန်းပြီးသွားပြီတကယ်တမ်းပြောမယ်ဆိုတော့ဆန်းတဲ့အချိန်မှာတော့အခန်းအနေနဲ့အေးနေသေးတာဖြစ်တဲ့အတွက်ဝက်600 900ပဲတက်တယ်အခုတော့ဒီမှာဝက်950တက်သွားပြီအဲ့အရာကိုမှတစ်ခါနိုင်ယူပြမယ်ဆိုရင်တနိုင်ခွဲသုံးလို့ရသေးတယ်ဟောသူကအဲ့လိုမျိုးလေးတစ်ခါလေးပြတယ်နောက်တစ်ခုရှိသေးတယ်ကျွန်တော်မပြရသေးတာ wireless charging ဟော DC ခလုတ်ဖွင့်ရအောင်မယ်wireless charging အတွက်ဆိုရင် twin အားဝင်ပါပြီနော်မိုက်တယ်ဗျအဲ့ဒီအပြင်နောက်တစ်ခုထပ်ပြောရမှာလုံးဝ super silent ဒီ power station ရအောင်နော်ဘာအသံမှမထွက်ဘူးဘာအသံမှမထွက်ခုနကဆိုလို့ရှိရင်ရင်မျိုးတည်နေတဲ့အချိန်ပေါ့နော် hot plate နဲ့ရင်မျိုးတည်ချိန်မှာရင်မျိုးတည်တဲ့အဲ့ hot plate က fan အသံအတော့ပူကျဲသေးတယ်ဒီ power station ကဘာအသံမှမထွက်ဘူးဒီကောင်ဆိုလည်းအခုထွက်တော့ထွက်တယ်ဝီးနည်းနည်းလေးပဲတိုးတိုးလေးပဲဘာမှအနှွားမဖြစ်စေဘူးပေါ့နော်ဒါဆိုလို့ရှိရင်ခုမှဝက်950 40သုံးတဲ့အချိန်မှာ 1.9 ဟာပါသုံးလို့ရသေးရဆိုပြတာတော်တော်လေးအဆင်ပြေတယ်အဲ့တော့ဒီဗီဒီယိုလေးရဲ့အနှစ်ချုပ်ကိုပြကဲအဲ့တော့ဒီဗီဒီယိုလေးရဲ့အနှစ်ချုပ်ကိုမပြောခင်မှာခုနကသုံးခဲ့တဲ့ power station 3ခုရဲ့အခြေအနေလေးကိုကျွန်တော်ပြန်ကြည့်အောင်အဲ့တော့အခုကဗန္ဒနာရီဖြစ်သွားပြီလဲဆိုတော့12နာရီနဲ့53မိနစ်ဖြစ်သွားပါပြီအခု12နာရီ53ဖြစ်သွားပြီဆိုတော့ခုနကတော့12နာရီ16မှာကျွန်တော်ဒီအားရထွက်သွားတာဆိုအဲ့တိုင်းဒီတိုင်းထားရခဲ့လိုက်တာအဲ့တော့ဘယ်နှမိနစ်လောက်ဖြစ်သွားပြီလဲဆိုတော့နိုင်ဝက်ကြော်ကြော်လေးဖြစ်သွားပြီဘယ်လိုပဲဖြစ်ဖြစ်เนาะနိုင်ဝက်ဝင်ကျင်လောက်ဖြစ်သွားတဲ့အချိန်မှာခဲ့ကြည့်အောင်ဝက်တစ်ထောင် power station ကိုကြည့်တဲ့အချိန်မှာ battery SOC က40ခန့်လုံးကျန်တယ်သုံးတဲ့ဝက်ကလည်းတူတူပဲ189ပဲအဲကျန်တာက 1.7 နာရီကျန်သေးရလို့ပြတာခုနကတော့ကြာတော့59ရာခိုင်နှုန်းကနေကျွန်တော်စသုံးလိုက်တာ2နာရီခွဲသုံးလို့ရသေးတယ်လို့ပြလာတယ်ဆိုတော့အကြမ်းပြင်းကကြိုက်တယ်ပေါ့နော်အကြမ်းပြင်းကြိုက်တယ်ဆိုတော့ okay အဲ့တော့ဒီဟာခဏထားလာအဲ့တော့အခုဒီမှာ laptop သုံးထားတဲ့အလုံး laptop သုံးထားတဲ့အလုံးဆိုလို့ရှိရင်ကျွန်တော်စသုံးတာ44ရာခိုင်နှုန်းကစသုံးထားခဲ့လိုက်တာ35ရာခိုင်နှုန်းကျန်သေးတယ်သူကသုံးတာလည်း71ဝက်ပဲဆိုတော့ငါဒီမှာ 5.3 နာရီကျန်သေးရလို့ပြလာတယ်ဒီမှာဘယ်လောက်ကျန်သေးလဲဆိုတော့ 4.4 hour ကျန်သေးရလို့ပြလာတယ် okay အဲ့တော့နောက်ဆုံးအလုံးကိုသွားမယ်နောက်ဆုံးအလုံးဝက်600အလုံးကလည်းကျွန်တော်တို့စသုံးတော့59ရာခိုင်နှုန်းကနေပြီးတော့စသုံးခဲ့တာအဲ့ဒီချိန်တော့19.5နာရီသုံးဖို့ကြံသေးရလို့ပြရတယ်အခုက55ရာခိုင်နှုန်းဖြစ်သွားပြီ55ရာခိုင်နှုန်းကနေပြီးတော့16.9နာရီသုံးလို့ရသေးရလို့ပြရတယ်အဲ့
ဲ့တော့ဒီဗီဒီယိုလေးအနည်းချက်ကိုတကယ်ပြောရမယ့်အချိန်ကိုရောက်သွားပြီ Blue Yeti ဆိုတာတော့မြန်မာနိုင်ငံလူတွေနဲ့တိတ်မရင်းနှီးပေမဲ့ Worldwide မှာတော့ Top 10 Power Station Brand တွေထဲမှာပါတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်း Amagan 9နှစ်ပေးထားတယ် After Sales Service အပိုင်းကိုပြောမယ်ဆိုလို့ရှိရင်လည်းနိုင်ငံခြားတွေပါလေကျွန်တော်တို့ပြန်ပို့ပြီးတော့မှပြင်စရာမလိုမြန်မာနိုင်ငံမှာပဲ Team ရှိတာဖြစ်တဲ့အတွက်ဒီမှာပဲအမြန်ဆုံးပြုပြင်ပေးပါတယ်ဒီ Watt 300 Power Station ကနေစပြီးတော့အကုန်လုံး Solar ထည့်ပြီးတော့အသွင်းလို့ရတယ်ထားပါကဲမနေပါရေးသွားမယ်မီလုံးဝမရှိတဲ့ဒေတာတွေမှာဆိုလို့ရှိရင်ဒီပါဝါစတေးရှင်တွေသုံးမယ်ဆိုလို့ရှိရင်အဆင်ပြေတယ်ပြီးတော့အဓိကကြာသူက build quality ကောင်းနေတာကြီးကအပူပြီးတော့ဒီမျိုး outdoor တွေသုံးမယ်ကဲမနေသွားမယ်လုံးဝမီးမရှိတဲ့နေရာတွေမှာသာသုံးမယ်ဆိုရင်လည်းတကယ်သုံးလို့ရမယ်ဆိုတဲ့ဟာကိုဒီ product ကိုမြင်လိုက်တာနဲ့အဲ့ဒါခံစားလို့ရ Blue Yeti ရဲ့ power station တွေက app နဲ့ control လုပ်လို့ရတာဖြစ်တဲ့အတွက် online ကနေပြီးတော့စောင့်ကြည့်မယ်ဆိုရင်လည်းကြည့်လို့ရသူရဲ့ Blue Yeti brand မှာပဲ solar jet တွေ affordable တွေရှိတယ်သူက affordable ဖြစ်တယ်တော်တော်သေးအားပြုရတာတော်တော်လေးလွယ်တယ် watt 120 watt 200 watt 350ဆိုပြီးတော့3မျိုးရှိတယ်အဲ့3မျိုးသလုံးကိုလည်းကျွန်တော်ဟိုနေ့ကတော့ clear တော့ clear ကြည့်ပြီးသွားပြီမဆိုးဘူးသူကအလင်းအောင်ရှိတာနဲ့ကိုအာဝင်တယ်နဲတော့နဲတာပေါ့နေလုံးဝပူနေတယ်ဆိုလို့ရှိရင်တော့ကောင်းကောင်းကြီးဝင်တယ်အဲ့ဒါသိကြတယ်ဒီ Blue Yeti Power Station တွေကိုမြန်မာတနိုင်ငံလုံးမှာရှိတဲ့ Authorized Distributor တွေစီမှာဝယ်ယူလို့ရမှာဖြစ်ပြီးတော့ Facebook Page အနေနဲ့ဆိုလို့ရှိရင် Blue Yeti Myanmar Portable Power Station ဆိုပြီးတော့ရိုက်ပြီးတော့ share လို့ရပါတယ်ဖုန်းနံပါတ်အနေနဲ့ပြောမယ်ဆိုလို့ရှိရင်လည်း3969933139339စီမှာဆက်သွယ်ဆုံးသမ်းပြီးမြန်လို့ရပါတယ်အဲ့တော့နောက်ဗီဒီယိုတွေကြာလို့ရှိရင်ကျွန်တော်ကဒီ1400 Power Station ကို EV ရဲ့သူ့ရဲ့ Portable Solar ရဲ့အားသွင်းကြည့်ပါဦးသိတော့ကြာပဲဗော AC 200 PV 1200ဟုတ်ကဲ့ဟောင်းရှာနေနေခဏခဏဟောဟုတ်ပါမရှောက်ရဟုတ်တယ်ပြန်ပြောမယ်3 2 1 go အဲ့မှာအခု Blue LED မှာရှိတဲ့ AC 200 PV အကြီးဆုံးဖြစ်တယ်လို့ပြောပြင်ရလိုက်ရပြီးတော့မှဒီဘက်နေနေလဲကြက်လာမဟုတ်လို့ရှင်ကြက်ကြီးဖြစ်နေမှာ